စကားလိုက်ကတော့ဂျုံကင်းကမွေးရကိုင်းမာဖီးယားကိုင်းသားတွေကိုရှောင်ဖို့အတွက်အသေးအတန်ကြိုးစားနေတာကိုပြသပြီးတော့စတင်ထားပါတယ်သူကလေဝင်ပေါက်တစ်ခုအထဲကနေထွက်ပြီးခဲ့ပါတယ်ဒါပေမဲ့အဲ့ဒီမှာတိုင်ခင်မှာထူးဆန်းတဲ့ခရီးဆောင်အိတ်ကိုယူလာခဲ့ပါတယ်ကင်ကသူ့ရဲ့ကားစီကိုတွားလိုက်ပြီးထွက်ပြေးခဲ့ကမာဖီးယားကိုင်းသမားတွေကလိုက်ဖမ်းနေခဲ့ပါတယ်သူတို့ကိုကြော်လွားဖို့အတွက်ကြိုးစားခဲ့ပေမဲ့ဆက်ပြီးပြစ်ခတ်နေခဲ့တာကြောင့်အရှိန်မထိန်နိုင်ခဲ့ပဲရင်တိုက်မှုဖြစ်ပေါ်ခဲ့ရပါတယ်ကင်ကဆေးရုံမှာသတိလစ်နေခဲ့ပြီးခွဲစိတ်မှုခံယူခဲ့ရပါတယ်သူနိုးလာတဲ့အခါမှာတော့အသိမိသွားခဲ့ရပါတယ်သူ့ရဲ့နာမည်ကဂျွန်ကင်းဖြစ်ပြီးတော့သူဟာပြင်းထန်တဲ့ကားမတော်ဆမှုတစ်ခုဖြစ်ခဲ့ကအသိမိသွားခဲ့တာဖြစ်တဲ့အကြောင်းဆေးရုံတွေကအတိပေးခဲ့ပါတယ်သိမကြခင်မှာပဲအန်နာဆွေအမျိုးသမီးကသူ့ကိုယ်သူဂျုံကင်းနဲ့တိတာနဲ့အတော်ကြပြီဖြစ်လို့သူ့ရဲ့ဇနီးဆိုပြီးမိတ်ဆက်ပါတယ်။ဒါပေမဲ့လည်းကင်းကတော့အန်နာနဲ့ပတ်သက်မှုကိုမမတ်မိတဲ့အတွက်သူရဲ့ဆက်ဆံရေးကိုတက်တည်မပြနိုင်ပေမယ့်ယုံကြည်ခဲ့ပါဘူး။အဲဒီနောက်မြင်ကွင်းကလည်းမီးလောင်နေတဲ့အိမ်တစ်ခုစီကိုပြောင်းလဲပြသသွားခဲ့ပြီးတော့ DA နဲ့ ETA မြက်အဖွဲ့ကစုံစမ်းစစ်ဆေးနေခဲ့ပါတယ်။အခင်းဖြစ်တဲ့နေရာကိုသူတို့ရောက်သွားတဲ့အချိန်မှာမီးလောင်တဲ့နေရာပြင်းထန်စွာရထားတဲ့အလောင်းကိုတွေ့ရပါတယ်။ဒါပေမဲ့ ETA မှာအိမ်အောက်ကလိုအပ်တကားကိုရှာတွေ့ပြီးရနောက်ကင်းအသက်ရှင်နေသေးပြီးတော့မီးလောင်မခံရခင်အင်ကနေထွက်ပြေးသွားခဲ့တယ်လို့ယုံကြည်ခဲ့ပါတယ်။အဲဒီနောက်သူကအဖွဲကိုတဲလွန်စားစုစည်းပြီးတော့ကင်းရဲ့နေရာကိုအမြန်ရှာဖွေဖို့အတွက်ပြောလိုက်ပါတယ်။ကင်းကဇေယုံမှာနည်းနည်းနေပြန်ကောင်းလာခဲ့ပြီးတော့အန်နာကသူ့ရဲ့အကြောင်းတွေကိုပြန်လည်ပြောပြကသူတတိပြန်ရအောင်ကူညီပေးခဲ့ပါတယ်။သူ့ရဲ့မွေးနေ့တွေဥရောပမှာရှိတဲ့သူ့ရဲ့အားလေးရတဲ့အကြောင်းနဲ့သူတို့အတူတူတွားလေဖူးတဲ့မြို့တွေအကြောင်းပြောပြပေးပါတယ်။ကင်းဟာသူ့ရဲ့မိသားစုနဲ့ချစ်ရတဲ့လူတွေကိုမေးလိုက်တဲ့အခါမှာတော့အန်နာကလွယ်ပြီးဘယ်သူမှမကြံတော့ပါဘူးလို့ပြောပါတယ်။သူတို့စကားပြောနေတော့မှပဲ FD ဆိုလူလတ်ပိုင်းတယောက်အခန်းတစ်ခုဝင်လာခဲ့ပြီးတော့ကင်းရဲ့အရင်ဒီဆုံးတငယ်ချင်းတဲ့အထက်ကတယောက်ဆိုပြီးသူ့ကိုယ်သူနှုတ်ဆက်ခဲ့ပါတယ်။ FD ကကင်းနဲ့နှစ်အတော်ကြာတိကျွမ်းခဲ့ပြီးတော့သူတို့ရဲ့ဆက်ဆံရေးဟာမိသားစုလိုပဲလို့ပြောပါတယ်။ကင်းကအန်နာနဲ့ FD ကိုမမတ်မိတဲ့အတွက်ယုံကြည်ဖို့တုံ့ဆိုင်နေခဲ့ပါတယ်။ကင်းကိုနှုတ်ဆက်ပြီးရနောက်မှာကျွန်တော် FD ဟာအခန်းတစ်ခုနဲ့ထွက်သွားခဲ့ပြီးကင်းရဲ့အခြေအနေကိုဒေါက်တာကာဆာနဲ့တွေ့တွေ့ပြီးတော့ပြောခဲ့ပါတယ်။ကင်းရဲ့မငံတွေပဲအချိန်ပြန်ရလာမှလဲဆိုကိုမသိရှာဘူးဆိုပြီးတော့ဆရာဝန်ကပြောပါတယ်ဒါပေမဲ့ FD ကစောင့်ကြည့်စိတ်မရှိဘဲနဲ့ဒေါက်တာကာဇာကိုဂိန်းကိုမငံပြန်ရစေဖို့အတွက်အထူးစေထိုးပေးဖို့ပြောပါတယ်သူပြောတဲ့အတိုင်းမလုပ်ဘူးဆိုရင်ဒေါက်တာရဲ့သားကိုလည်းထိခိုက်အောင်လုပ်မယ်ဆိုပြီးချင်းချောင်းလိုက်တဲ့အခါမှာတော့ဒေါက်တာစီမှာရွေးချယ်စရာမရှိခဲ့ပါဘူး FD နဲ့ဂိန်းတို့ရဲ့ဆက်ဆံရေးဟာဘယ်လိုရှိတာလဲဆိုကိုမသိရသေးပေမဲ့ FD ကတော့ကားမတော်ဆမဖြစ်ခင်ကဂိန်းဖွဲ့ထားခဲ့တဲ့ခရီးဆောင်အိတ်ကိုယူဖို့အတွက်ဆရာထက်တန်နေခဲ့တာဖြစ်ပါတယ်အဲ့ဒီညမှာတော့ဒေါက်တာကာဇာနဲ့သူနာပြုနှစ်ယောက်ကမငံပြန်ရစီဖို့အတွက်စီးထိုးဖို့ကင်းရဲ့အခန်းကိုရောက်လာခဲ့ပါတယ်။ဒေါက်တာကာဇာကကင်းကိုစီးထိုးဖို့အတွက်ပြင်ဆင်နေတဲ့အချိန်မှာဆရာဝန်ရဲ့လောက်ရက်ကိုတန်တရားဝင်လာခဲ့ပြီးတော့ပြန်လည်တိုက်ခိုက်ခဲ့ပါတယ်။ဆရာဝန်ကိုရိုက်နှက်ပြီးတဲ့အခါမှာတော့ကင်းကအဝတ်အစားလဲလိုက်ပြီးတနတ်တလက်ကိုလမ်းယူခဲ့ပါတယ်။အဲ့ဒီနောက်သူ့ရဲ့အနောက်မှာတရရောက်ရှိနေတာကိုတေချာသိတဲ့အတွက်သူနဲ့အတူဇေယုံကနေထွက်သွားဖို့အန်နာကိုပြောပါတယ်။အနာကသူ့ရဲ့ဇနီးပါလို့ပြောနေခဲ့ပေမဲ့သူမကသူ့အပေါ်ကြံစီသူဝင်နဲ့ပူပေါင်းထားမလားဆိုပြီးဂိန်းကတန်တရားဝင်နေစေဖြစ်ပါလိမ့်ဂိန်းနဲ့အနာတို့ကဓာလီကအထဲဝင်လိုက်ကြပြီးတော့တခြားအထက်ကလူငယ်တယောက်ကလည်းသူတို့နဲ့အတူလိုက်လာခဲ့ပါလိမ့်ဂိန်းကပထမတော့သူ့ကိုတန်တရားမရှိပေမဲ့လည်းသူ့ဖုန်းကိုတိတ်တဆိတ်ထုတ်လိုက်တာမြင်သွားခဲ့ပြီးသူက FD ရဲ့လူပဲဆိုကိုတေချာကရိုက်ပြပါလိမ့်ဒါပေမဲ့အဲ့ဒီလူကဂိန်းရှိတဲ့နေရာကို FD နဲ့တခြားလူတွေစီပြောပြထားပြီးဖြစ်ပါလိမ့်ကင်းနဲ့အန်နာတို့ကမြင်းကြီးထက်ကိုရောက်သွားခဲ့ပြီးတော့ FD ရဲ့လူတယောက်နဲ့ထိတ်တိုက်တွေ့ကတက်လီကအထက်ပြန်ဝင်ခဲ့ရပါတယ်။ဒါပေမဲ့ FD တို့ကမီးဖြတ်လိုက်တဲ့အတွက်တက်လီကကလည်းရုတ်တရက်ရပ်တန့်သွားခဲ့ရပါတယ်။ကင်းနဲ့အန်နာတို့ဟာတက်လီကခေါင်မော့ပေါ်ကနေကေဘယ်ကျိုးကိုအတုံးပြူပြီးတော့ဇေယုံအဆောက်အုံထိတ်ကိုပြေးတက်ခဲ့ကြပါတယ်။အဲ့ဒီမှာဆိုတော့ကင်းဟာ FD ရဲ့လူတယောက်စီကနေဖုန်းကိုယူလိုက်ပြီးတော့ FD စီကဖုန်းဝင်လာခဲ့ကမတော်ဆမှုမတန်ခင်ကဂိန်းဖွဲ့ထားခဲ့တဲ့လက်ဆွဲအိတ်ကိုပဲစိတ်ဝင်စားတဲ့အကြောင်းပြောခဲ့ပါတယ်။ FD ကဂိန်းရဲ့ခရီးဆောင်အိတ်ကိုဘယ်နေရာမှာဖွဲ့ထားတာလဲဆိုတော့မေးလိုက်တဲ့အခါမှာတော့ဂိန်းကသူကလည်းအသိမေဝေဒနာခံစားနေရဆဲဖြစ်တဲ့အတွက်ဘာကိုမှမပြောနိုင်ပါဘူးဆိုပြီးဖုန်းရှာပြပါတယ်။ FD နဲ့သူ့ရဲ့လူတွေကဂိန်းရှိတဲ့နေရာကို CCTV ကင်မရာတွေကနေတဆင့်ရှာခံဖို့အတွက်လုံခြုံရေးအခန်းကိုတွားလိုက်ပြီးတော့သူ့ကိုဇေယုံအထက်တိုင်းနဲ့အခန်းတိုင်းမှာရှာဖွေဖို့အဖွဲ့တာဝေကိုအမိန့်ပေးပါတယ်။ဒီအချိန်မှာပဲဂိန်းဟာအနာကိုလက်စစ်ကူရောင်တစ်ခုစီခေါ်သွားပြီးတော့ကလာထိုင်မှာကြိုးရှိထားခဲ့ပြီး FD ဘာကြောင့်သူ့ရဲ့အနောက်လိုက်နေတာလဲဆိုကိုမြင်လဲပါရင် FD လိုက်နေရတဲ့အကြောင်းရင်းကတော့သူမသိမသိပေမဲ့ဂိန်းနဲ့ FD တို့အချင်းအတော်ကြာခင်မင်ရင်းနှီးကြတဲ့တငယ်ချင်းတွေဆိုကတော့သူမသိတယ်ဆိုပြီးအန်နာကပြောပါရင်ဂိန်းဟာမြို့တော်ရဲ့အကြီးမားဆုံးမူရဲ့ဂိုင်းတဲ့အထက်ကအဖွဲ့ဝင်တယောက်ဖြစ်ပြီးတော့ FD နဲ့နှစ်ပေါင်းများစွာအကြာ project အမျိုးမျိုးမှာလှုပ်ဆောင်ခဲ့တဲ့အကြောင်းပြောပြပါရင်ဒါပေမဲ့လွန်ခဲ့တဲ့ညအနေငယ်ကဂိန်းဘိုးချုပ်ရဲ့ရုံခန်းကနေထူးဆန်းတဲ့ခရီးဆောင်တစ်တာကိုရရှိပြီးရနောက် FD စီကနေထွက်ပြေးဖို့ဆုံးဖြတ်ခဲ့တာဖြစ်ပါရင်ဂိန်းဟာကားမတိုက်ခင်မှာဘာကြောင့်ထွက်ပြေးနေပြီးတော့ခရီးဆောင်တစ်တာကိုဘယ်နေရာမှာဖွဲ့ထားတာလဲဆိုတာအနာတော့မသိပါဘူး။ဂိန်းကသူမရဲ့ဇလန်းကိုကြားတဲ့အခါမှာတော့တုံ့လောက်တွားခဲ့ရပြီးသူ့ရဲ့ကျင့်ဝတ်စည်းကမ်းကိုစန့်ကျင်လျက်မူရဲ့စေဝါရောင်းဝယ်တာမှာပါဝင်ပတ်သက်နေတယ်ဆိုတာကိုယုံကြည်ဖို့အတွက်ခက်ခဲနေခဲ့ပါရင်းအနာကဂိန်းကိုခီးဆောင်အိတ်ဘယ်မှာဖွဲ့ထားတာလဲဆိုတာပြောလိုက်ဖို့တောင်းပန်ခဲ့ပေမဲ့အဲ့ဒီအကြောင်းကိုတူပါမှမမှတ်မိပါဘူး။
ตัวมันก็ตัวหาชิดตัวเองพี่เด็กตัวตัวนี้ยังไม่สวากุตรีไปเลยปีมันตัวจะสับเชียร์เด็กพี่เด็กดีกว่าพี่เพื่อนเพียงเลยตรีอ่ะจูซ่าพูดเลยต้องสุขเขียวมาเลยเก่งก็ตัวยังไม่ยันเทอเมียตัวมีเยอะปูไม่อยากได้ปงชินิเข้าไปไหมเอ็ดอากาอันนั้นหอมหอมไม่ได้ชาหนิเข้าบ่เก่งก็เลยเสพยาตัวลองแข่งเทกันเลยเล่นตะคุยยาเบียนเอาเสียงเสียงจังก็เพี้ยตัวเลยเอ็ดเดียรวยก็เพี้ยตาเขียวตัวเทกับเมียพี่ตีส่งเขียวมาเลย เอรีน่าตัวตัวยังกูยังกูตาจะเอาเตลุนซาเชียบุเสียงอันแข็งกูเปลี่ยนตัวเข้าไปเลยตัวยังไปสั่งไอเทมอ่ะสนอกก็วิสัยเลยซะแบบอ่างกางนับเป็นฟงนับเป็นบาร์เดสเวกูตัวยาวไปตัวแทบพิสงสันนี่ดูมาเบ้เอฟดีเอลูเนียตัวก็ชอบมีอันปีดอมุ่ยเสียว่าต้องการในนิ้วชูซาบารีเก่งก้ามุ่ยเสียว่าล้วนมุ่งเอามาชินิเข้าไปไหมเอฟดีเอลูเอโก้เสร็จแล้วแต่ใครปีอันนายุบยาวไปดาวไปไหมเอฟดีเอลูเอก้าปูยาวลาเข้าไปดอแต่เบ้เอฟดีเอลูเอก้าปู
ဲ့လူတယောက်ဖြစ်တဲ့ Ryan နဲ့လည်းတွေ့ပြီးတော့သူ့ကိုအပြင်းထန်တိုက်ခိုက်ခဲ့ပါတယ်။ Gain ဟာသူ့ကိုအနားယူကာအဲ့ဒီကနေထွက်လာနိုင်ခဲ့ပါတယ်။ဇေယုံမိဖို့ချောင်းနောက်ပြေးတစ်ခါကနေထွက်ပြေးဖို့ကြိုးစားလိုက်တဲ့အချိန်မှာတော့ Ryan ကထပ်ပြီးရောက်လာခဲ့က Gain ကိုချောင်းပိတ်ဖမ်းလို့သူတို့နောက်တစ်ကြိမ်တိုက်ပွဲတစ်ခုဖြစ်ပွားခဲ့ပါတယ်။နောက်ဆုံးမှာတော့ Gain က Ryan ကိုအနားယူခဲ့ပြီးတပ်ပစ်နိုင်ခဲ့ပါတယ်။ဒေါက်တာကာဆာဟာအခန်းထဲမှာပေါ်လာခဲ့ပြီးဂိန်းရဲ့အသေးကအမှန်တရားကိုသူ့ကိုပြောပြလိုက်ပါတယ်။အက်ဒီပြောတဲ့သတင်းအရဆိုရင်တော့ဂိန်းဟာချမ်းသာကြွားမှုနဲ့အာနာကိုလဲလှယ်ပြီးတော့ပြည်내အသီးသီးမှရှိတဲ့မူရဲ့ဈေးကိန်းတွေကိုကာကွယ်ပေးနေတဲ့အမေရိကန်စစ်တပ်ကအကျဉ်ပြတ်တပ်မှုတစ်ယောက်စီကလိုအပ်တဲ့တာတလုံးကိုခိုးယူသွားခဲ့တာဖြစ်တဲ့အကြောင်းသိလိုက်ရပါတယ်။ဒေါက်တာကာဆာကအက်ဒီဟာဗိုလ်ချုပ်မွန်တီအိုအကာအကွယ်ပေးထားတဲ့မူရဲ့ကိန်းခေါင်းဆောင်ဖြစ်ပြီးတော့ခရီးဆောင်အိတ်ထဲမှာဗိုလ်ချုပ်ပိုင်ဆိုင်ထားတဲ့အဖိုးတန်အချက်လက်တွေပါနေဆိုပြီးရှင်းပြပါတယ်။အက်ဒီကသူ့ကိုမန်းငံပြန်ရပြီးတော့ခရီးဆောင်အိတ်တည်နေရာကိုထုတ်ဖို့အတွက်ဂိန်းကိုအထူးစည်းဝေးထိုးဖို့အတွက်အတင်းအကျပ်ခိုင်းစေခဲ့တဲ့အကြောင်းထုတ်ပြောပါရင်းဒေါက်တာကာဆာမူရင်စေဝါတွေကိုထိုးဖို့အတွက်ကြိုးစားခဲ့ပြီးတော့သူကပြန်ပြီးတိုက်ခိုက်ခဲ့တာဖြစ်ပါရင်းဒါကိုကြားတဲ့ခါမှာတော့ဂိန်းကလက်ရှိအရှင်တွေကိုနားလေတွားခဲ့ပြီးမတော်တဆမှုဖြစ်ရတဲ့အကြောင်းရင်းရှင်းရှင်းလင်းသိရစေဖို့စီးထိုးရန်သဘောတူပါရင်းဂိန်းမန့်ညံပြန်ရတော့ FD နဲ့သူ့ရဲ့လူတွေကချင်းချောက်ခံရမှုနဲ့ပတ်သက်ပြီးတော့ပူပီဆွေးင်လာခဲ့ကသူ့ကိုရှာပြီးဖမ်းဖို့လှုံ့ဆော်ကြပါရင်းဇေယုံကထွက်ပအားလုံးကိုပိတ်လိုက်ပြီးတော့သူ့ကိုထောင်ချောက်ဆင်ဖို့အတွက်လက်ဆက်မီးကိုပါဖြတ်တောက်ပြပါရင်းဂိန်းထွက်ဖို့ကြိုးစားတဲ့အခါမှာတော့ထွက်ပတွေအားလုံးပိတ်ထားခံနေရတာကိုတွေ့ရပါရင်းအဲ့ဒီနောက်သူ့ရဲ့ပိုက်ဆံအိတ်အထဲမှာရှာတွေ့ခဲ့တဲ့ဖုန်းတစ်ပတ်ကိုခေါ်လိုက်တဲ့အခါမှာတော့ DEA agent Ethan C ကိုရောက်သွားခဲ့ပါရင်းEthan ကဂိန်းကိုသူ့ရဲ့နေရာမေးမြန်းပေမဲ့ဂိန်းကသူ့ဘက်မှလဲစွာကိုမသိတဲ့အတွက်Ethan ကိုသူ့ရဲ့ coordinate အားရှာခံခိုင်းခဲ့ပါရင်းအဲ့ဒီနောက်ဂိန်းဟာအမှန်တကယ်တော့အမေရိကန်ကမူရဲ့ကိုင်းကွင်ရဲ့တခုကိုဖမ်းမိဖို့လှုံ့ဆော်နေခဲ့တဲ့ DEA အဖွဲ့ဝင်တယောက်ဖြစ်တဲ့အကြောင်းပြောပြပြီးအနာပြောခဲ့တဲ့အကြောင်းနဲ့အီတန်ပြောတာကကွဲလွဲနေခဲ့ပါတယ်။အဲ့ဒါနဲ့ပဲဂိန်းဟာဘဒူးကအမှန်လဲဆိုတာကိုမသိပဲဆိတ်ရှုပ်သွားခဲ့ရပါတယ်။ဂိန်းကသူ့ရဲ့အသိမေယောဂအကြောင်းနဲ့ကာမတော်ဆမှုအကြောင်းအီတန်ကိုပြောပြလိုက်ပေမဲ့ဖုန်းလိုင်းကရုတ်တရက်ကျသွားခဲ့တဲ့အတွက်အီတန်မှမကြားလိုက်ပဲသူ့အသုံးပြုနေတဲ့ကြိုတုဖုန်းကြောင့်တီနေရာကိုလည်းရှေ့ရမခံနိုင်ခဲ့ပါဘူး။ဂိန်းဟာစေယုံခေါမိုးပေါ်ကလိုအပ်အခန်းစီရောက်သွားခဲ့ပြီးတော့ FD ရဲ့လူတွေကယူရမှာဖြန့်ဖြူးဖို့အတွက်ကိုကင်းနဲ့ထုတ်လုပ်တင်းဆဲထားတဲ့တူလောင်ရနေရာဖြစ်တာကိုတွေ့လိုက်ရပါတယ်။အဲ့ဒီနောက်ကိုရောင်ထဲကအန်နာစီကိုပြန်သွားလိုက်ပြီးမူရည်စေဝါရောင်းဝယ်ဖောက်ကားမှုမှာစေယုံရဲ့ပါဝင်ပတ်သက်မှုအကြောင်းမေးမြန်းခဲ့ပါတယ်။ယင်းဒီမြို့နယ်သူစီအကျွေးဆပ်ဖို့နဲ့တရားမဝင်မူရည်စေဝါရောင်းချရှင်းကအမျက်တွေတိုးလာစေဖို့အတွက်စေယုံဟာ FD ရဲ့ကိုင်းနဲ့နှစ်ပေါင်းများစွာအကြာလက်တွဲလှုပ်ဆောင်နေတဲ့အကြောင်းသူမကဝန်ခံပါတယ်။သူက FD နဲ့ဘိုရှော့မွန်တီအိုရိုနဲ့အတူအလုပ်လုပ်ဖို့တဲ့မူရည်စေရောင်းဝယ်သူတယောက်ဖြစ်တဲ့အကြောင်းသူမကထပ်ပြောပါတယ်။ကားတိုက်မှုဖြစ်ပေါ်တဲ့ညမှာသူကလက်ဆွဲအပေးယူရဲ့တစိမ့်တစ်ပိုင်းအနေနဲ့ဘိုချုပ်စီလွဲရမှာဖြစ်ပေမဲ့လည်းအဲ့ဒီအစားလက်ဆွဲအိနဲ့ထွက်ပြေးသွားခင်တာဖြစ်ပါတယ်။မကြာခင်မှာပဲ FD ရဲ့လူနှစ်ယောက်သူတို့ကိုတိုက်ခိုက်ပြီးတော့တိုက်ပွဲစတင်ကဂိန်းကသူတို့ကိုအနိုင်ယူနိုင်ခဲ့ပါတယ်။ဒါပေမဲ့ FD ရဲ့လူတွေကအရေးပေါ်လီကတစ်ကနေတစ်ဆင့်ရောက်လာခဲ့ကြပါတယ်။ဂိန်းကလည်းပောက်ကွဲအောင်ဓာတ်ငွေဘူးကိုအတုံးပြူပြီးတော့သူတို့အလုံးကိုတတ်ပြပါတယ်။ပောက်ကွဲပြီးသွားတဲ့အခါမှာတော့အန်နာကဂိန်းရဲ့အတင်ရကိုကူဖို့အတွက်အမြန်ရှာဖွေခဲ့ပါတယ်။ဂိန်းဟာအီတန်ကိုသူ့ရဲ့ပိုက်ဆံအိတ်အထဲမှာတွေ့တဲ့ကဖေးလိပ်စာနဲ့ဘဏ်အကောင့်နံပါတ်တွေအကြောင်းပြောပြဖို့အတွက်ဖုန်းထက်ခေါ်ပါတယ်။သူရဲ့မညံအားနေနေပေမဲ့လည်းအီတမ်ကဂိန်းဟာ FD နဲ့ဘိုချုပ်မွန်တီအိုတို့ကိုဖမ်းဖို့အတွက်လုံနေခဲ့တဲ့လိုအပ်အရာရှိတယောက်ဖြစ်တဲ့အကြောင်းထပ်ပြီးစီအောင်ပြောဆိုခဲ့ပါတယ်။အီတမ်ကဖုန်းရှာပြီးတော့ဂိန်းရဲ့နေရာကိုဘယ်လိုနည်းနဲ့ဖြစ်ဖြစ်ရှေ့ရခံဖို့သူ့ရဲ့အဖွဲ့ကိုတိုက်တွန်းလိုက်ပါတယ်။အနာကအစည်းနဲ့ပြန်လာခဲ့ကနေရောက်တာအခန်းတိတ်ကနေမထွက်ခင်သူ့ရဲ့ဒဏ်ရာတွေကိုကုပေးခဲ့ပါတယ်။ FD ရဲ့လူတွေကစီအောင်စင်းကြမှာရှာဖွေနေကြဆဲဖြစ်လို့ဂိန်းနဲ့အနာကတော့လေဝင်ပေါက်ကနေတစ်ဆင့်ထွက်ပြေးဖို့ဆုံးဖြတ်ခဲ့ကြပါတယ်။ဒါပေမဲ့ဂိန်းရဲ့ဖုန်းကမိလာခဲ့ပြီးတော့ FD ရဲ့လူတွေကလည်းသူတို့ရဲ့နေရာကိုရှာတွေ့သွားခဲ့ကလေထွက်ပေါက်ကိုပြစ်ပါရင်ဂိန်းနဲ့အန်နာတို့ကလည်းတတိကလေးလွတ်မြောက်သွားခဲ့ပြီးတီရှားစီသွားဖို့ဆုံးဖြတ်လိုက်ကြပါရင်နောက်ဆုံးမှာတော့သူတို့ကဇေယုံဖျားချောင်းကိုရောက်သွားခဲ့ကြပြီး FD ရဲ့လူတယောက်ဖြစ်တဲ့ DF ကိုနဲ့တွေ့ပါရင် DF ကဂိန်းကိုတနက်နေ့ချိန်ကလိုအပ်တိတ္တာခိုးယူပြီးတော့ဘိုချုပ်မွန်တီယိုကိုပေးရမယ့်ဒေါ်လာ23သန်းကိုလည်းယူကထွက်ပြေးတဲ့တစ္ဆာဖောက်လို့ဆွဆွဲပြီးစိတ်ပြတ်မိတဲ့အကြောင်းပြောပါရင်
ဒါကိုကြားတဲ့အခါမှာတော့ကင်းကနောက်ဆုံးမှာဘူချုတ်မွန်တီယိုစီကဒေါ်လာ23သန်းရရှိခဲ့ပြီးတော့သူ့ရပိုက်ဆံအိတ်ထဲမှာတွေ့တဲ့အကောင့်ထဲမှာရှိနေတယ်ဆိုတာကိုသတိရသွားခဲ့ပါတယ်အဲ့ဒီနောက်မှာတော့ Gain က DF ကိုကို FD နဲ့တရိုက်စကားပြောဖို့ဖုန်းခေါ်ခိုင်းလိုက်ပါတယ်။ပြီးတော့ DF ကိုကအဆောက်အဦကနေကန်ချလိုက်ပြီးတော့ FD ကိုဇီယုံခေါမိုးပေါ်မှာတွေ့ဖို့အတွက်ပြောပါတယ်။ဒါပေမဲ့ FD က Gain ကိုတပတ်အဆောက်အဦခေါမိုးကနေစောင့်ကြည့်ပြီးတော့ပြစ်ဖို့အတွက်သူအချက်ပြမယ်လို့ငားထားတဲ့ sniper တယောက်ကိုလိုဝက်အမိန့်ပေးထားပါတယ်။ Gain ခေါမိုးအပေါ်မှာ FD နဲ့ထိတ်တိုက်တွေ့ခဲ့ပြီးတော့သူတို့အကြားမှာတင်းမာမှုဖြစ်နေခဲ့ပါတယ်။ဒီအချိန် Ethan နဲ့အဖွဲ့ကနောက်ဆုံးမှာတော့ FD ရဲ့မူရဲ့ကိုင်းမှာမူရဲ့စီထုတ်လုပ်တဲ့စေယုံအဖြစ်ပြောင်းလဲခဲ့တဲ့စေယုံငယ်လေးမှာ Gain ထိမ့်သိမ်းခံထားရတယ်ဆိုတဲ့တီးနီယာကိုရှယ်ခံမိခဲ့ပါတယ်။ရဲဝေက Gain ကိုအစားဦးကနေကယ်ဖို့အချိန်6နာရီပေးကမကယ်နိုင်ဘူးဆိုရင်ဖောက်ခွဲဖို့ပြောပါတယ်။အဲ့ဒီညမှာပဲ Gain စေယုံခေါမိုးပေါ်မှာ FD နဲ့တွေ့ဆုံပါတယ်။ FD ဟာဘူချုပ်မွန်တီကိုကောက်ွက်ထားတဲ့မူရဲ့ကိုရက်ကိုဖျံဖြူဖို့လိုအပ်ရှာဖွေနေတဲ့အေဂျင့်တယောက်ဆိုပြီးတော့ပြောပါတယ်။ဒါပေမဲ့လည်းအနာစီကရထားတဲ့အချက်လက်ထားသူပြောတာဝင်နဲ့ကွဲပြားနေလို့ဂိမ်းကတော့တန်တရာဖြစ်မိပါတယ်။ FD ကဂိမ်းကိုဘူချုပ်မွန်တီယိုစီပေးဖို့အတွက်ရည်ရွယ်ထားတဲ့လိုအပ်တိတာဘဲမှဖွဲ့ထားတာလေလို့မေးလိုက်ပေမဲ့သူကတော့မပြောလိုက်ပါဘူး။အဲဒီနောက်ဂိမ်းကမှန်ငံပြန်ရခဲ့ပြီးစီယုံကလိုအပ်ကိုရောင်တစ်ခုမှခီးဆောင်အိတ်ကိုထားခဲ့တာအတရိယာတွားခဲ့ပါတယ်။ဒါပေမဲ့သူတို့စကားပြောနေတော့မှပဲ FD ကလက်ကိုမတော်ဆရွှေ့မိပြီးတော့သူငားထားတဲ့စနိုက်ပါသမားတွေကအကူအညီတောင်းပြီးအချက်ပြတယ်လို့အထင်လွဲထားခဲ့ကသူတို့ကိုစတင်ပစ်ခတ်ပါတယ်။ဂျီဆန်တွေကိုတတိကလေးရှောင်နိုင်လိုက်ပြီးတော့ FD ဟာအမှန်တကယ်တော့သူဟာရဲအဖွဲ့ဝင်မဟုတ်တဲ့အကြောင်းဝန်ခံလိုက်ပါတယ်။အဒီကဘူချုပ်မွန်တီယိုအကာအကွယ်ပေးထားတဲ့မူရဲ့ကိုင်းကတတိတယောက်ဖြစ်ပြီးဂိမ်းနဲ့နှစ်အတော်ကြာတငယ်ချင်းဖြစ်ခဲ့ပါတယ်။ဒါပေမဲ့လည်းဂိမ်းဟာရဲရရှိစွာကိုတည်သွားခဲ့ပြီးတော့အဒီကိုသူ့ကိုတတ်ဖွဲ့အတွက်ဖိအားပေးခဲ့ပါတယ်။တခြားရွေးရှင်စရာမရှိတဲ့အဒီကဂိမ်းကိုရှင်းပြဖို့ဆုံးဖြတ်ခဲ့ပါတယ်။ဂိမ်းကအားလုံးကိုတီးလိုက်တာနဲ့ခေါမိုးပေါ်ကနေတခြားအဆောက်အဦစီအမြန်ခုံချပြီးထွက်ပြေးခဲ့ပါတယ်။သူက DEA အေဂျင့်တယောက်အနေနဲ့မန်ညာတွေအားလုံးကိုပြန်မမတ်မိသေးပေမဲ့လည်းသူ့ရဲ့မစ်ရှင်နဲ့ပတ်သက်တဲ့မန်ညာတွေပြင်ရပြီဆိုပြီးတော့အီတန်ကိုဆက်သွယ်ကပြောလိုက်ပါတယ်။ဂိမ်းကသူ့ DEA ရဲ့မစ်ရှင်ကနေထွက်သွားပြီးတော့ဘူချုပ်မွန်တီယိုစီကရတဲ့ငွေတွေကိုသူ့ဘက်သားသူထိန်းသိမ်းထားဖို့စီစဉ်ခဲ့တဲ့အကြောင်းဝန်ခံခဲ့ပါတယ်။ရဲကိုတစ္ဆာဖောက်ခဲ့တဲ့အတွက်တောင်းပန်ခဲ့ပြီးတော့ DEA က FD နဲ့အဖွဲ့ကိုဖမ်းနိုင်အောင်ကူညီပေးမယ်လို့ကတိပေးပါတယ်။ကင်းဟာအီတန်ကိုအာယုံတက်ချိန်မှာဇေယုံစီဝင်ရောက်ဖို့အတွက်လက်နက်ကန်အထူးတပ်ဖွဲ့တစ်ဖွဲ့စီလွတ်ဖို့တောင်းဆိုပါရီနောက်တနေ့မနေ့မှာဆိုတော့ FD နဲ့သူ့ရဲ့လူတွေကဇေယုံကတူနာပြုတ်ရနေဆရာဝန်အားလုံးကိုဖယ်ထုတ်ပြီးတော့ဒဇဂန်အဖြစ်ဖမ်းဆီးခေါ်ဆောင်သွားခဲ့ကြပါရီတချိန်တည်းမှာပဲအန်နာဟာဂိမ်းစီကိုရောက်လာခဲ့ပြီးနိုင်ငံရဲ့လုံခြုံရေးကအန်ဒီရရှိတဲ့အကြောင်းရှင်းပြကခရီးဆောင်အေးရဲ့နေရာကိုပြောဖို့တောင်းဆိုပါရီအေးကိုလုံခြုံအောင်ထားဖို့တာဝန်ရထားတဲ့ CIA အေဂျင့်တယောက်ဖြစ်တဲ့အကြောင်းလဲသူမရဲ့အထောက်အထားတွေကိုထုတ်ပြလိုက်ပါရီဒါပေမဲ့ဂိမ်းဟာသူ့ကိုလုံးဝအယုံကြည်ဖို့အတွက်တုံဆိုင်နေခဲ့တာကြောင့်ဒူမကိုထားခဲ့ပြီးအမြန်ပဲထွက်သွားပါရီ။အက်ဒီကဇေယုံလော်ဘီမှာတူနာပြုတ်တယောက်ကိုတတ်ဖို့အတွက်လုံနေတာကြားလိုက်ပြီးတော့သူကကြားဝင်ကပင်စမထပ်မှတွေးမယ်လို့ပြောလိုက်ပါရီ။အက်ဒီရောက်သွားတဲ့အခါမှာတော့ဂိမ်းကိုရုတ်တရက်ပစ်ခတ်ခဲ့ပြီးသူတို့အကြအပြန်အလှန်ပစ်ခတ်မှုဖြစ်ပေါ်ခဲ့ပါရီ။ဂိမ်းရဲ့တနာကြီးကုံသွားတဲ့အခါမှာတော့အက်ဒီကိုအခန်းတစ်ခုထဲများခေါ်ကနေရောက်တာပြပြင်းထန်တိုက်ခိုက်ကြပါရီ။အက်ဒီကဂိမ်းကိုတတ်လို့နေပါဖြစ်ပေမဲ့အနာကအချိန်မီရောက်လာက FD ကိုပြတ်တက်ခဲ့ပါရီအနာကိုတွေ့ပြီးအောင်အချိန်တရာမကခန်းစားခဲ့ရတဲ့ကင်းဟာသူ့ရဲ့မငံတဲ့ကအမျိုးသမီးဖြစ်တဲ့အကြောင်းနဲ့နှစ်ပေါင်းများစွာတွဲခဲ့ကြတယ်ဆိုတာကိုသတိရသွားခဲ့ပါရီအနာဟာဒေါက်တာကာဆက်ပြအခန်းထဲကဖွဲ့ထားတဲ့နေရာကနေခရီးဆောင်အိတ်ကိုထုတ်ယူနိုင်ခဲ့ပြီးတော့သူတို့နေရာဇေယုံကနေထွက်ပြေးခဲ့ကြပါရီဒီအချိန်အီတန်ရဲ့အဖွဲ့က FD ရဲ့လူတွေကိုအနံ့ယူကာဒစခန်တွေကိုကဲ့တင်ပေးနိုင်ခဲ့ပါရီအီတန်ရဲ့လူတွေဟာဂိမ်းစီကခရီးဆောင်အိတ်ကိုယူဖို့အတွက်ကြိုးစားပြီးတော့ဂိမ်းကသူတို့ကိုတိုက်ခိုက်လျက်အထင်းမှာဘာဝင်ရှိတာလဲဆိုတာကိုမေးပါရီအဲ့ထဲမှာအမေရိကန်တမရော့အပါအဝင်အစိမ့်မြအရာရှိတွေကျူးလွန်ခဲ့တဲ့ရာဇဝမှုဆိုင်ရာအထောက်အထားတွေပါဝင်နေတဲ့အကြောင်းအီတမ်ကပြောပြခဲ့ပါရီအီတမ်မှာတမရော့ရဲ့အမိန့်နဲ့ခီးဆောင်တစ်တာကိုယူဖို့အတွက်ဂိမ်းကိုအတုံးပြုခဲ့တာဖြစ်ပါရီဂိမ်းနဲ့အန်နာတို့ကတော့အီတမ်နဲ့သူ့ရဲ့လူတွေကိုတတ်ပြက်ပြီးခီးဆောင်အိတ်ကိုယူသွားမယ်လို့ဆုံးဖြတ်ခဲ့ပါရီသူတို့ကအချင်းပြက်အရာရှိတွေကိုစာနဲ့စင်းတဲ့အစီခေါ်ပြီးတော့အချင်းပြက်အရာရှိတွေကိုဖော်ထုတ်ကာဂိမ်းကအကောင့်ထဲမှာရှိတဲ့ဒေါ်လာ23တန်းနဲ့တခြားတနေရာမှာဘွားအတစ်တစ်ခုစဖို့စီစဉ်ခဲ့ပါရီစက်ကားလီကဒီနေရာမှာပဲဆုံးတက်သွားခဲ့ပါရီတိရှိပေးကြပရိတ်တံများအားလုံးယေရှုထူတင်ရှိပါခင်ဗျာ